ရခိုင်တိုင်းဒေသကြီးလယ်ကူးမြို့နယ်တွင်မှရှိတဲ့မီလေးကျွရဟာတပ်ပိုင်မြေပြင်မှကျူးကျော်တိဆောက်ထားခြင်းဖြစ်တယ်ဆိုတဲ့ဆွဲချက်နဲ့စစ်ဆိုင်ရာကလူသားများနဲ့ရာဝမ်းများစွာသောလူငင်အားကိုပုံမူပြီးရင်းကျွရဟိုဖေဖော်ဝါရီလ4ရက်နေ့နဲ့ပိုင်းကရှင်းလင်းပြရှားခဲ့ပါတယ်။တော့ကားပေါ်မှာအတန်ချက်ဆက်ကြီးနဲ့ကျင်ညာတာဒီရဲဥစားကိုပိုင်နဲ့တဲ့သူတို့ကျူးလွန်မှုမြေဆိုပြီးတော့ကျော်ညာပြီးတော့တားစီပိုင်ဝင်မရှိဘူးတားစီပိုင်ဝင်ရှိမယ်ခုခံမယ်ဆိုလို့ရှိရင်ထောင်3လတို့3လတို့အဲ့လိုမျိုးနဲ့ဘာလို့သူတို့ခုခံအဲ့လိုမျိုးလုပ်မယ်ဆိုပြီးတော့ပြောပြီးတော့ဝင်ဖြတ်သွားတာပဲဖုန်းတော်ကြီးကြောင်တကြောင်မူလာလန်းလွန်စာတင်ကြောင်တကြောင်အပါဝင်အင်ဂျင်400ခန့်ကိုဖျက်ဆီးဖျက်ရှားခံနေရတယ်လို့ဒေသခံတွေကပြောပါတယ်ကျိုးတော်ကြီးရောင်သူကြီးရောင်သားများမှာရခင်ကလေးကမီယိုကလာနေတဲ့ရောက်သူများဖြစ်ပြီးအများစုမှာကြာပြီးပြည်နယ်များတွင်ကကြောင်းရွှေ့လာကြသူတွေလို့ဆိုနေရှိရပါတယ်ရခင်ကနေထိုင်သူများမှာဝရုံမင်းများအောက်တွင်ဟိုတေအီဒီကျန့်ကျဲနေထိုင်ကြတာဖြစ်ပြီးတဖြည်းဖြည်းနဲ့နေထိုင်သူများလာတဲ့အခါမှာဝရုံမင်းများကိုရှင်းလင်းဖယ်ရှားပြီးရွာတည်ခဲ့တယ်လို့ဒေသခံများကဆိုပါတယ်ကလေးတွေလည်းဆောင်းဝဲနေနေတဲ့အတွက်ဆောင်းဝဲပြီးတဲ့အချိန်ကြီးပေါ့နော်ဘယ်လိုကိစ္စပဲရှိလို့ဆောင်းဝဲပြီးတဲ့အချိန်ကြီးတော့ဒီဒီအရည်အကုန်တောင်းဝင်ယူသားမှာပေါ့အဆောင်းဝဲနောက်ပိုင်းကျရင်တော့အပြည့်ပြည့်နဲ့လည်းဒီမတိုင်ခင်လည်းသူတို့လည်းလုံနေကြပါတယ်အဒီယာသူတို့တခြားနေရာမှာအဆင်ပြေသွားမယ်ဆိုရင်တော့သူအဆင်ပြေသွားရဲ့အလျောက်အညောင်သွားကြမှာပေါ့နော်ဘလို့စေတော့ဒီကလေးတွေလည်းအားလုံးရှိနေတဲ့အတွက်ဆောင်းဝဲလေးနေနေတော့ဆိုတော့အလုပ်ဒီမှာပဲတာဝန်ယူကြလို့ရ။ဒီခုခါမှာအိမ်ဖြက်ခံခဲ့ကြရတဲ့ဒုက္ခတွေဟာအလိုက်ဒီဆယ်နီးမှာရှိတဲ့အောင်သိတိဖုံးတော်ကြီးအကြောင်းတွင်မှာယာယီခုံလုံးနေထိုင်လျက်ရှိပြီးအခုတရင်ပေးဖို့ချိန်အထိသူတို့နေထိုင်ဖို့နေရာအစ်စ်ကိုအစိုးရကစီစဉ်ပေးထားခြင်းမရှိသေးဘူးလို့ပြောပါတယ်။